Anima.天空的泪我们之间，我咋比啦？我们啥比谁多没？你来没嘞？我们啥比谁多没？可么你吧？刚刚没有人来开门，啊，我讲话讲到六岁，讲到一个月，讲到两点钟嘛是。我唱那个《为了咱老百姓》，老百姓身边百姓，咱俩老俩你也跟着唱。老百姓身边百姓，啊，老王，本来看没有，本来过来把啥路啥嘛没丢的啦，哎呦，都看不见了的，谁敢带嘛啥物事啊？那嘛啥嘛嘛啥的家路片里头发展，我啥也那么厉害。阿里山的最高没？阿里山的最高没？阿里山那是刚晒下来，过一天来那边上那是嘛？有晒吧？那天我不来耶，我哎呀，今天我找了你，我今天我们那边有这边的标本，我看了来是吧？说是说，你都留你点不不？阿里山那一个有晒没高？你那么样嘛？上面的那位那边？还没把那地打没地打呢，线路都没有，把他们地你呀地打都还没都把表没算，哎呀苦把那哎，没没呀表啊，这 A 那边的，钱那边的，估计得出来的。哦，都那样的都把那曼德里呀、卢比呀，咋了些？阳光这样的，对没？A 那边阳光没补的，那个地我把阳光卢的，阳光卢的我把那。他查我这大账，记录先我亲笔的，我陪着这大账哦，对么啦？我嘞，钱多变哦，人 A 多变哦，买了地下水，大把嘞，对啦，听你啊，我个表表 A 还是看到，手机也老了，啊，你妈那个嘛写的，就留点对啊，电话对了，对啊，有人话说，哎呀，谁干你啊？有人话等下今天到，哎呀，谁干你啊？对，到 A R 里面的实验室，还是感觉学的也好一点。啊，苦在多的，学下的那那也多的，对啦。苦在学的那那也多啦，啊，学的话说教不来，对啦。喉咙啊，没有表表都是，哎，A R 里面太麻烦。喉咙啊，加一个呢，都多来加一些的话，俺就等于前年的对啦。啊，你是讲还胡巴的嘛？说都在漂白都胡巴的嘛？所以俺嘛。怀疑的时候，得得也挺些，哎呀，比如说这边来太冻个了嘞，哎呀妈，你来了，啊，我报名的表表过了，都说哪样都讲的，哦，这个经理啊，房子里他来讲的，对啦，房子没水说他表的过了，他对哪里啊对哪里过的，经理的表表嘛，这个经房子没水说他哎的，那都走路的，这个经房子没水对嘛，他家有病是吧？电费了我，你自家表一算嘞，电话一样嘞，我话不了表嘞，哦，自家干啥嘞不了表嘞，表说说嘞，对啊嘞，不了说你那里洗碗也老大咯，洗衫配哪都送一道嘛，光话保证没水没水嘞，不露牙么嘞，喏，不白见了，我的洗衫也配哩咯，洗衫也配哩不光，煮也不能他他来着，然后哎呀，我们表咯。还没洗嘛，洗完那卡了，我都没有弄。过完那个来抽大麻的，包的没水高兴，不当洋娃的，看到没有？啊，你大不了洗多了嘛，哦，我看着，哎呀，表表，你妈那个嘛，都等于千里外的，一弄好做一弄，啊，命还是啊，啊，命还呗。我话，等于千里命还是命来，都差路的，等于千里都有一码腿没上，你妈路人拉啥家，他们不看的修不了，喏，表没水，包的没水啊，阿郎腿，等于千里连起家，啊，裤家了，阿路手弄的里面三百多，都要给你伢子要公家，都留点嘞，都把这个我也要公家，表现啊，等于千包的人家他哩不讲哩没路，喏，哦，大概裤了些不喏，哦，都命我来过哩。没有没有那里好懂啦，你妈都帮你等下见你家哥哥，A 是这表表爸爸你家的啥的到底阿龙有无喏？别，
ပွဲလမ်းတစ်ပင်နေရှိတယ်ဆိုရင်လည်းအဲ့လိုမျိုးပေါ့နော်တကယ်ချင်းနေဆုတ်သွားကြတယ်အဲ့လိုမျိုးပြောစရာကောင်းတယ်ပေါ့ခုကြတကယ်ချင်းကဒီမှာကြာရရှိတယ်ရှိတယ်နည်းတယ်လေတယောက်နဲ့တယောက်နားချိန်နေမှာတူကြအောင်နော်အဲ့လိုမျိုးအကန့်ကောင်းပါလေအဲ့လိုမျိုးကိုတွားနေရလားလေတကယ်ချင်းပေါင်းတဲ့မိတ်ဆွေကောင်းနေရလို့ရတယ်တကယ်တော့ကြပါဦးဆက်ဖေးစားကြပါဦး那最后来说两句话嘞，完了来说，楼顶里啊，那顶里啊，那楼顶卡着了嘞，顶里啊，那顶里啊，楼顶卡着了。我啊，第一天我来的时候，就叫我露水美的喏，对呀，那叫都露出来，姑娘把妈妈丢了，好的嘛。台面哎呀有嘛，身体啊，露露啊啦，表啊啦，姑爷露出来嘞，搞那所以的，刚刚好被拍一遍，好的嘛。在那办的地方，那爸爸输了，又跑掉，又跑呀，他咯，这都还没修嘞，好的嘛，表姐呢？我陪妈那个妈老家了过，那陪到这边，他这样杀的，一家鬼杀的，一家鬼在这里，一家鬼杀的，陪先杀的，他看到里头先杀的，口水在对面杀，对面没有片了，对了杀的嘞。ข้าวเสียจะเต็มเนื้อสาวพี่ว่าเขาจะข้าวเสียกว่าเต็มเนื้อสาวแต่ที่อาบ้าเบี้ยวส่วนไม่อะไรข้าวเสียไม่สามูลอะไรหรือดองเดียวมาไม่พอมึงมาข้าวเสียอุจใจตัวใจเด็ดได้ไหมข้าวเสียอุบ่เนาะไม่รู้ยอมเลยมันได้ไปจะเต็มเนื้อสาวแต่บุไม่รู้ย่ารู้สันเนาะสาวแต่เด็ดก็พี่ว่าเอียนใจเด็ดก็พี่ว่าเลพี่รู้หรือแท้เดียวรู้จะปาร์ตี้อยู่เอียนใจเด็ดစကားဟိုကလေတည်င်းတိတ်ပဖက်ပြောက်ဆိုခုမနေ့ပိုင်းကတည်င်းနဲ့လက်တိတ်မကြည့်ရသေးဘူးနော်ဒါမျိုးမြန်မာနိုင်ငံဘက်ကိုသွားတဲ့ခါပြည်သူတွေအားလုံးပေါ့နော်ဒီနေရာအနေအပြားမှာလူရဲ့ခိုးဆိုးလူနိုင်မှုတွေဖြစ်လာတာမဟုတ်ဘူးဒါပေမဲ့ရန်ကုန်းတို့မန်းလေးတို့တချို့နေရာတွေမှာသူတို့ကလှည့်ရတဲ့ပြက်ပေါ့ကွာသိရမလားအဲ့လိုလူတွေကလှည့်ရတဲ့ပြက်လူကြတာလေအဲ့တော့ခါကျသွားလာလာတော့ဂရုစိုက်ပေါ့နော်ပြန်ကြလေမြန်မာနိုင်ငံတစ်ခုတော့မဆိုးပါဘူးအဲ့တစ်ခုကတော့ဘာလဲဆိုတော့ပြည်ပလာတဲ့နိုင်ငံခြားသားဘာညာဆိုရင်တော့ဘာမှအန္တရာယ်မဖြစ်ဘူးမလုပ်ကြဘူးကိုယ့်အချင်းချင်းနေကြသိတယ်မလားခိုးဆိုးလူနိုင်မှုတွေတို့ဘာလို့ဖြစ်တော့ပြည်ပနိုင်ငံခြားသားတွေဘာညာတာတကာတွေကတော့အဲ့လိုမျိုးပေါ့နော်ခိခိုက်တန်ရာရာတို့တေရာတွေတို့ခိုင်းမိတာတွေတောင်းတောင်းမတွေ့ဘူးရှိလည်းမရှိဘူးရှိခဲ့ရင်တော့မရှားတယ်အများဆုံးကတော့မြန်မာနိုင်ငံကိုလာတဲ့ပေါ့နော် foreigner တွေတို့အဲ့လိုမျိုးလာတဲ့သူတော်တော်များများပြောတယ်အများတန်းပြောတာပါပြောဆိုမြန်မာနိုင်ငံလာတာအခုလိုမျိုးပေါ့နော်နိုင်ငံရေးဖြစ်နေလို့နော်ဟိုနိုင်ငံရေးမဖြစ်ဘူးဆိုရင်တိတ်ကောင်းပါပဲဘာလို့လဲဆိုတော့သူတို့ကတအားပဲပျော်တယ်တဲ့လာတာဘာလို့လဲဆိုတော့မြန်မာနိုင်ငံလူတွေကတော့ဖော်ရွေးတယ်ပေါ့ကွာတနေ့နေ့ရဆိုရင်လည်းသူတို့တယောက်တည်းအကြောင်းအကျိုးမဖြစ်ဘူးတနေ့လေးပေါ့နော်မေးလိုက်ရင်ကိုလိုက်ပို့တယ်သူတွေရှိတယ်တိတယ်မလားကိုကြီးချတယ်ပေါ့ကွာပြောမယ်ဆိုရင်အဲ့တော့ကဒါဟာ TV မှာဆိုကြည့်လိုက်ရတယ်လေတချို့လူတချို့ foreigner တွေတို့တချို့နိုင်ငံသားတွေခီးတွေသွားကြတယ်ဂျပန်နိုင်ငံတို့ကိုရီးယားဘောက်သွားတာရှိတယ်လေအဲ့လိုမျိုးသူတို့ကကြတော့သူတို့ရဲ့ဘာသာစကားကိုတုံးတာများတယ်လေသူတို့ဘာသာစကားတုံးတာများတယ်ဆိုတော့အဲ့မှာပြောထားတာအကိုတယောက်ကဟိုခီးသွားတဲ့ခါတွေမှာဘလို့ရှိလဲဆိုတော့မေးထားကြသူတို့ကတိတ်မပြောသူတို့ပုံစံပေါ့ကွာသူကသူ AC နေတတ်တာတိတယ်မှာပြီးတော့သူတို့စကားပဲအများဆုံးပြောတာများတယ်ကွာဖမွေရွေတိတ်မရှိဘူးအဲ့လိုမျိုးသူတို့မြန်မာနိုင်ငံကကျတော့ဘေးနားတော်တော်ကြိုက်တဲ့နေရာတော့ဥပမာတစ်ခုပြပြခစ်ဟိုခစ်ခါဘောနော်နင်းတဲ့နိုင်ငံရေးတည်ငြိမ်သွားရင်ပိုကောင်းတယ်ကြိုက်တဲ့နေရာတော့မြန်မာပြည်သူတွေအကောင်လုံးကပေါ်ရွေးကြတယ်ကုန်နေကြတယ်တချို့ဆိုရင် live ပို့တယ်အောင်လေတိလာကလေးတွေအားစအဲ့တော့ပြောပြမလို့သူကညီမလူနေမှုပုံစံနဲ့နိုင်ငံအကြောင်းကိုပြောပြမှာပါအဲ့တော့ဗာလဲဆိုလေတခါလေးကြာကြောင်းမနေရတာတို့ပြညာမတက်တာတို့ဘွေးမရတာတို့ဥပမာတစ်ခုပေါ့နော်အဲ့အရာတွေကစိတ်တက်ချစရာမလိုဘူးတိလာတခါလေးကြာလေလူတွေကပြောင်းလဲသွားတာကိုပြောပြမယ်ကိုယ့်ရဲ့စိတ်တစ်ခုပဲတိလာအဲ့ဟာဗာလဲဆိုအရင်တော့ပေါ့ကွာခိုးတော့ပါနော်ညီမတို့နေခဲ့တဲ့ဥပမာပေါ့နော်လူတွေကညီမတို့မြန်မာနိုင်ငံမှာအကုန်လုံးကစိတ်တူကိုယ်တူနဲ့ပြောင်းလဲမှုတွေလူတိုင်းလူတိုင်းလုံးဝအမှန်ကိုယ့်ရဲ့တိုင်းပြည်ကလည်းတာယာမှာခွင့်ညီမမြန်မာနိုင်ငံကကြတော့
လက်နက်ကင်တိုင်းရင်းသားတွေလည်းများတယ်ပြီးတော့တခြားနိုင်ငံတွေမတူဘူးပေါ့တခြားနိုင်ငံဆိုတာဥပမာ Ukraine နဲ့ Russia တို့ဟာလာထားပါတော့တရုတ်နိုင်ငံတို့ဘာတို့သူတို့ဆိုတာသူတို့ရဲ့ပုံတော့ခေါင်းဆောင်ကြော်လဲတယောက်တည်းပဲဥပမာရှင်းတိုင်းမှုရှိလဲနှစ်ခုပဲရှိတာကွာဟုတ်တယ်မလားပြီးတော့ခါကျတော့သူတို့ကညီမတို့လိုမျိုးပါတီတွေလည်းအရင်မများဘူးညီမတို့လည်းတိုင်းရင်းသားလက်နက်ကင်တွေလည်းတိုက်မများအတွက်သူတို့နိုင်ငံဘလို့ပဲဖြစ်ဖြစ်ပေါ့ကွာသူတို့ကကြတော့ညီမတို့မြန်မာနိုင်ငံနဲ့လည်းမတူဘူးတခြားနိုင်ငံတွေကဥပမာတခြားနိုင်ငံတွေမှာဆစ်ဖြစ်တာဆိုရင်သူတို့ကနှစ်နိုင်ငံပဲဖြစ်တဲ့အတွက်သူတို့ရှင်ပြရမှာဒီနှစ်နိုင်ငံပဲတည်မလားပြီးရင်သူတို့ကသူတို့တို့နေရာတွေရှိပြီးကြောင်မလို့လမ်းကျော်ပိတ်တာဘာညာတွေတိတ်မရှိဘူးရှိလေကိစ္စမရှိဘူးညီမတို့မြန်မာနိုင်ငံကြမတူဘူးဘာလဲဆိုတော့ဟိုကတခုခုစစ်ထည့်လိုက်ပြီးဆိုရင်လမ်းကျော်တွေပိတ်လိုက်ပြီးဟိုကပိတ်ထည့်ရပိတ်ပြီးတော့အဲ့ဒါညီမတို့မြန်မာနိုင်ငံကအရှုံးဆုံးပဲနော်ဒါကြောင့်လို့ညီမတင်ထားတာဆိုကြည့်လိုက်ပါကိုရီးယားလူမျိုးကပြောထားလေမြန်မာနိုင်ငံရဲ့အကြောင်းကိုပြောထားတွေ့လာမြန်မာနိုင်ငံတဲ့အရန်ကိုရှုပ်ထွေးတယ်တဲ့ဘာလို့လဲဆိုတော့တိုင်းရင်းသားလက်နက်ကင်တွေတို့လက်နက်ကင်ဖွဲ့စည်းတွေတို့ခေါင်းဆောင်တွေတို့အဲအဲ့လိုမျိုးများတယ်ပြီးတော့လူဦးရေကြာလေဟိုပေါ့နော်ပြောမယ်ဆိုရင်လူနေမှုပုံစံကလည်းများတယ်ကွာဟုတ်တယ်မလားဥမာကွာယူကရိန်းနဲ့ရုရှားဆိုရင်ယူကရိန်းเนาะဘောလုံးစကားနဲ့ရုရှားအဲ့ဒါပဲရှိရသူတို့လူမျိုးတွေကလေးသိရမလားတူတယ်လေသူတို့ဒါတောင်မှလူမျိုးကတူတူပဲညီမတို့မြန်မာနိုင်ငံနဲ့အကြမတူအဲ့လိုမျိုးပေါ့နော်ကွဲနေတာတွေကအများကြီးရှိရပုစုပုစုလေးကွဲနေတာအေးအဲ့ဒါတွေကိုအားလုံးကိုပေါ့နော်ဟိုဆိုမှာဘယ်လိုပြောလဲပေါ့နော်စီလုံးပြီးတော့ပေါ့နော်စီလုံးပြီးတော့အားလုံးတက်နေလက်နေအောင်မြင်ဖို့ဆိုရင်အားလုံးကပြိုင်တူပေါ့နော်ကြိုးစားမှရမှာအိုးမှတစ်ခုလို့ပြောမယ်ဆိုရင်ရက်ကွက်လေးနဲ့ပြောမယ်ကွာရက်ကွက်နဲ့ပြောမယ်ဆိုရင်ဥပမာထားပါညီမဥပမာတစ်ခုပြောလိုက်မယ်ဥပမာမန်လေးတိုင်းကိုပြောလိုက်မယ်မန်လေးတိုင်းမန်လေးတိုင်းမှာကွာရက်ကွက်လေးပဲပြောလိုက်မယ်တိုင်းနဲ့မပြောသေးဘူးအဲ့အင်ဂျင်လေးပေါ့နော်ရှိရွာနောက်ရွာတောင်ရွာပဲထားလိုက်တော့ဥပမာတစ်ခုအဲ့ဒီအရှိရွာကအကုန်လုံးကပညာရေးတက်တယ်လိမ္မာရေးစားရှိတယ်ဒီအားလုံးလောက်တာခြိုင်တာပေါ့နော်ဒီလူမှုရေးအပေါင်းအသင်းဆက်ဆိုင်ရေးလူငယ်တွေကစတက်တက်ကြွကြွဒီရက်ရွာတင်ဖို့ဆောင်ရွက်တာတွေကကောင်းတယ်ဆိုရင်အဲ့အရှိရွာမတိုးတက်ဘူးလားညီမပြောဒါတမှညီမရွာလေးပုံစံနဲ့နိုင်ပြနော်အလှလှုပ်လိုက်ပြီဆိုလဲတိတ်တာလေအရှိရွာနောက်ရွာခွဲလိုက်တာဟာကိုရွာအလုပ်တာအလုပ်ကြတာသူကအတန်းရှင်းဆိုလဲစီကံလဲအရင်ရှိရပါ냐ဆိုဥပမာအဲ့လိုမျိုးခွဲခြားလိုက်ရင်တောင်မှအဲ့လိုမျိုးပေါ့နော်တရွာကလေတိုးတက်တယ်ဒီဘက်ကမတိုးတက်ဘူးရွာလေးခွဲထားတာမှအရှိရွာနောက်ရွာခွဲထားတယ်အဲ့ဒါဘာလဲဆိုစူးစမ်းမှုရေပေါ့နော်စူးစမ်းမှုတို့စီလုံးမှုပြီးတော့ကိုယ့်ကိုယ်ကိုပေါ့ကွာသိရမလားကိုယ့်အသေးစိတ်နဲ့ကိုယ်လှုပ်တဲ့ဟာလေအဲ့လိုမျိုးတွေနော်အဲ့ဒါကြောင့်မလို့နိုင်ငံတစ်ခုလို့ပြန်ပြီးတော့ပြောလိုက်မယ်ဆိုရင်တော့အရန်ကိုဝင်ကြည့်တဲ့အားလုံးကတက်ညီလက်ညီရှိမှခေါင်းဆောင်တွေရောသိရမှာလားပြောမယ်ဆိုရင်တစ်ခုတည်းကောင်းနေလို့လည်းမရဘူးဥပမာအရှိရွာကောင်းပြီးတော့နောက်ရွာမကောင်းဘူးဆိုရင်လည်းကြည့်လိုက်နော်အဲမနေဘူးလေအဲ့ဒါကိုပြောတာသိရမှာလားနော်အဲ့ဒါကြောင့်မလို့လူကိုလေတော်တော်လေးကိုညီဖို့ဆိုတော့အိတ်တဲ့အိတ်တောင်မှလွယ်တာမဟုတ်ဘူးသိရမှာလားမိသားစုတွေအဲ့ဒါကိုပြောတာနောက်တစ်ခုပြောချင်တာကတော့ကွာဥပမာပေါ့နော်ဒီအဲ့ဒီအိမ်လေးတိုင်နဲ့ပြောမယ်ဆိုရင်ဥမာညီမတို့တကယ်ချင်းနေဆိုရင်ဥမာတခုပြောမယ်ကွာခေါင်းရင်းအိမ်ကခေါင်းရင်းကသူတို့ကဘွဲရပညာတတ်တယ်တူလားဘွဲရပညာတတ်တယ်သူတို့မိဘတွေကလည်းအရန်ချမ်းသာကြတယ်ပေါ့နော်အဲဒီဘက်တိုင်ကကျတော့ဘွဲရပညာတတ်တိတ်မပေါအောင်ဒါပေမဲ့ဆယ်တန်းအောင်လာပြီးဘာရင်များတယ်သူတို့ကနေနဲ့ဆင်းရဲတယ်ဥမာတခုပြောပြမယ်ရှင်ပြတာဒါပေမဲ့နှစ်တွေကြာလာတဲ့ခါတွေမှာကျတော့အဲ့ဘွဲရပညာတတ်ကကျတော့ဘွဲရပညာတတ်တာတခုပဲရှိတာသူကဟိုလူဆိုကိုယ့်ရဲ့စူးစမ်းမှုရဲ့နောက်ကပေါ့နော်ဒီလိုမျိုးတိုးတက်အောင်လို့ကကိုကိုယ်တိုင်းတင်ယူမှရမှာတချို့လူတွေကကြပွဲရပညာတတ်အဲဥပမာပေါ့နော်ဒီအစိုးရလုံးလောက်တာတို့အဲ့လိုမျိုးပေါ့နော်လုံးရင်းနဲ့တချို့လူတွေကြတော့လည်းသူတို့လည်းအဲ့အလုပ်တစ်ခုပဲတည်တာဒီဘက်ကတည့်ပြီးတော့ကြောင်းမနေတဲ့ဟိုအိတ်တိုင်းကကြတော့သူတို့ကကြတော့စေတန်းလောက်ပဲရှိပေမဲ့အဲစူးစမ်းမှုတွေရှိတယ်ပြင်ပဖို့တူတာတွေရှိတယ်နောက်ပိုင်းကျတော့ဒီနှစ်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 ချင်းလဲပဲရှင်လိုက်တဲ့အခါမှာဒီဘက်အိမ်ကချမ်းသာသွားတယ်နော်ဒီဘက်ကတော့ပညာတော့တက်တယ်တည်တော့ဒါပေမဲ့ဒီဘက်အိမ်ကချမ်းသာတော့အဲဘာလို့လဲဆိုတော့တောင်လို့ပညာတက်ချင်းမတက်ချင်းတက်ပေါ့နော်အဓိကကတော့ကိုယ့်ကိုကြိုးစားမှုလေးရှိရမှာလို့အဲ့ဒါကိုပြောတာဘာမှအားငယ်စရာမလိုအချိန်တန်လိုက်တဲ့အခါပြောင်းနေတော့လေနော်အဲ့တော့ညီမတို့မြန်မာနိုင်ငံနဲ့လို့ဆိုလဲအဲ့တိုင်းပဲအခုကွာမြန်မာနိုင်ငံနှစ်ပေါင်း60ရှိတော့ကြည့်လိုက်တော့တခြားနိုင်ငံတရုတ်နိုင်ငံတို့တင်အိုနိုင်ငံတို့တခြားနိုင်ငံတွေနိုင်ငံတွေဆိုနှစ်ပေါင်း60တွဲမှာဘယ်လောက်တိုးတက်သွားလဲကြည့်လိုက်အဲ့ဒါဘာလို့လဲတိလားစူးစမ်းလို့လေခေါင်းဆောင်ကလည်းစူးစမ်းတယ်သူ့ရဲ့လူတွေကလည်းပညာရေးချင်းတက်တယ်အုံနောက်ကလည်းကောင်းနေကွာပြီးတော့ဒီစီးပွားရေးဈေးကွက်ကလည်းတည်ရဲဒါကြောင့်လို့တိုးတက်သွားညီမတို့မြန်မာနိုင်ငံမှာနှစ်ပေါင်း60မကတော့အရင်ကတော့မြန်မာနိုင်ငံကိုကြောင်းလာတက်တဲ့သူတွေတောင်ရှိတယ်တော်တော်မြန်မာနိုင်ငံအဆင်ပြေတယ်ကွာမြန်မာနိုင်ငံဟိုးလုံးကပါညီမတို့မမွေးခင်တော့ပါ
ဒါပေမဲ့အခုကြတော့ကြည်လိုက်နှစ်ပေါင်နေအရင်ကြာသွားတဲ့ခါမှာဘာလို့ဒီလိုဖြစ်သွားလဲအဲ့လိုမျိုးပေါ့လူကြီးတွေကလည်းလိုအပ်တာရောအားလုံးကတန်းကျင်လက်မရှိဘူးစစ်တွေပဲဖြစ်တာများတယ်လေအဲ့ဒါကြောင့်မတိုးတက်တာမဟုတ်ဘူးဆိုမြန်မာနိုင်ငံတိုးတက်ရင်တော်တော်ကိုမြန်မာနိုင်ငံပို့တောင်တက်ဖို့ရှိတယ်ဘာလို့လဲဆိုတော့ခီးသွားပတ်စရာတွေများတယ်ဘိုးတိုးတက်လည်းပတ်စရာတွေရှိတယ်ပြီးတော့လူတွေကအကုန်လုံးကမြန်မာလူမျိုးတွေအကုန်လုံးပေါ့ကွာမြန်မာလူမျိုးဆိုတာအကုန်လုံးပေါ့နော်အားလုံးပေါ်ရွေးမှုရှိတယ်နော်စီးပွားရေးဆိုလည်းအချက်ချာကြတဲ့နေရာအခုပေါ့နော်မြန်မာတို့ဒီတခြားနေရာတွေကနေပြီးထွက်တဲ့လမ်းကြောင်းတွေဆိုရင်လေဒါပေမဲ့အရန်ကြီးအဲ့လိုပေါ့သူများနိုင်ငံတွေလိုတိုးတက်ပြောင်းလဲမှုတွေအများကြီးဖြစ်မသွားတော့အဲ့ဒါကြောင့်လို့ခေါင်းဆောင်တွေတချို့ကလည်းကိုယ်တိုင်ပြီးခေါင်းဖို့အတွက်မလုပ်ပဲနဲ့ကိုယ်ရည်ထဲကိုထဲတာတွေရှိတဲ့သူတွေတဲ့အဲ့လိုမျိုးပေါ့ကွာဒါမျိုးတွေကြောင့်လို့မဟုတ်ဘူးဆိုတိုးတက်တာကြာပေါ့ခါလေကြအဲ့လိုတွေတွေးချင်အောင်လို့ဆရာကြီးတိလားပြောပြပါမယ်။ကျောင်းတို့ကိုယ့်ဟာကိုယ်အမှန်တော့ပေါ့နော်ဒီတချို့လူတွေကလည်းကြောင်းမနေရလို့စိတ်ညစ်တာရတယ်။အဲ့အရာကစိတ်ညစ်စရာမလိုဘူးတိလား။နောက်ပိုင်းကျတော့ကိုယ်ကအလုပ်တွေလုပ်ရင်းနဲ့ပေါင်းသိနေရှိရင်းနဲ့နောက်ပိုင်းကိုယ်တက်ချင်တဲ့ပညာတွေကိုသင်ယူသွားလို့ရတယ်။တချို့ဆိုအတန်းပညာနည်းနည်းလေးပဲရှိနေမယ်လေ။သူ့ရဲ့ပြင်ပဘုဒ္ဓတာအတွေ့အကြုံတွေကအများကြီးရတယ်။နောက်တစ်ခါသူကအဲ့လိုမျိုးကိုယ့်ရဲ့ပေါ့နော်ဒီကိုယ့်ရဲ့ဖြစ်တည်မှုကိုယ့်ရဲ့ပုံစံကိုယ့်ဘာကိုထွေးရတာသူများတအားပြောလဲပြောပြောပဲရှိတာကိုကမစူးစမ်းခြင်းလကားပဲလေဟုတ်လားမဟုတ်အဲ့ဒါကိုပြောဟာသူများတွေကចောင်းထားပြီးမယ်ရောနေចောင်းနေတည်မလားចောင်းထားပြီးမယ်တွားနေဟိုဘာလို့ဝင်မယ်ရလို့ဝင်မယ်ဆိုကိုကိုလည်းစာမကြက်ပဲနေနေဘာလို့မှာလဲဟုတ်တယ်မဟုတ်အဲ့ဒါကိုပြောဟောဒါကြောင့်မလို့မြန်မာလူမြန်မာနိုင်ငံမှာလို့မြန်မာလိုက်ဆိုရင်ဒီလိုမျိုးစစ်တေတာမဖြစ်ဘူးဆိုဘလောက်ပြောကြကောင်းလဲเนาะစစ်တေတာမဖြစ်ဘူးဆိုရင်အားလုံးကသူအနေတူပဲခုကြစစ်တွေဖြစ်တော့မကောင်းလေ။အော်စကိုင်းတချို့မှာဆိုဆန်ဆိုင်တဲ့သူတွေလေတောင်သူဦးကြီးဆန်ဆိုင်တဲ့သူတွေအခုစစ်တွေဖြစ်တော့ကဲဆန်ကဘာတွေမရောဘူးလား။ဆန်နေလေတောင်သူဆိုင်တဲ့သူတွေနော်စကိုင်းတချို့ဆိုတကယ်ဆန်ထွက်တဲ့နေရာလေနောက်ကညီမတို့အေယာတွေတိုင်းဘက်တွေလို့နော်ပြောပြချင်းတော့အဲ့တော့ခါကြဒီလိုမျိုးတွေဖြစ်တော့ခါကြတော့အဲမကောင်းပေါ့နော်ကိုယ့်ရဲ့အတိုင်းဒီအတွက်ကတော့တကယ်ကိုနစ်နာတယ်တိလမအဲ့တော့ကြောင့်ဒါကြောင့်လို့ဟိုဒီလိုမျိုးမဖြစ်ဘဲနဲ့ပေါ့နော်နိုင်ငံရေးနည်းလမ်းနဲ့အစကတည်းကဖြစ်လာရင်ဒီလိုအခြေဖြစ်မှာမဟုတ်ဘူး။နိုင်ငံရေးနည်းလမ်းဆိုတာခုလိုမျိုးပေါ့နော်။သူတို့ဘဲခိုးတာမဲလိုက်တာကိုမကြိုက်ဘူးဥပမာပေါ့ကွာ။ညီမဖြစ်စေခြင်းတဲ့ပုံစံအဲ့လိုမျိုးသိတယ်မလား။နိုင်ငံရေးနည်းလမ်းနဲ့ဆိုတာဟိုဆက်ချလာခြင်းပုံစံကလေးကသိတယ်မလား။မဲခိုးတာမဲလိုက်တာကိုမကြိုက်ဘူးဟုတ်တယ်။မဲခိုးတယ်။အေးအဲ့ဒါဆိုရင်သူတို့တကယ်အဲ့လိုမျိုးမဲခိုးတယ်လို့ပြောလဲဆိုရင်သိချစစ်လေ။အေးဘာမှဒီလိုမျိုးတနက်တေတောင်ကြိုက်ကြတာအကြောင်းကိုမရှိဘူးနော်။ဒီရန်တွေးလိုက်မယ်ဆိုအလားပဲမျိုးနေရပါဖြစ်တာတော့စစ်တေချာဘာပါအကုတ်စစ်တေချာစစ်ဘာမှလက်နဲ့ကင်ကြလဲကြောင်းချူရန်ဖြစ်စရာလဲကြောင်းမရှိဘူးအခုကြတော့သူတို့လှုပ်လိုက်တာအဲ့ဒါသူတို့ထဲကတချို့လူတွေပဲနော်ပြစ်ခတ်မှုတွေဖြစ်အောင်လှုပ်လိုက်တာပြည်သူတွေအသက်သွေးတွေးမိတွေကြာကုန်တာဒီလိုမျိုးဖြစ်အောင်သူတို့တမင်လှုပ်လိုက်တာနော်သူတို့အဖွဲ့တွေတချို့တကယ်တော့တွေးကြည့်လိုက်ညီမဒီအကြောင်းတွေကိုခေါင်းနာတွေးဒီမဲခိုးမဲလိမ့်နိုင်ရောကောင်းကောင်းမွန်မွန်ဖြစ်ရှင်နေနိုင်ငံရေးနည်းလမ်းနဲ့လှုပ်လိုက်ရင်ဘာမှဒီလိုလက်နက်ကင်ဆိုတာတော့ပေါ်လာကြအကြောင်းလည်းမရှိဘူးခုလိုမျိုးလည်းပြည်သူတွေမသိဘူးနော်အဲ့ဒါကိုပြောအဲ့တော့ခါကျစစ်ဖြစ်တိုင်းအဲ့မှာဒီ YouTube မှာလည်းရှိတယ်တတိယကမ္ဘာစစ်ဒုတိယကမ္ဘာစစ်အဲ့ဒါတွေဖြစ်တာကိုလိုက်ကြည့်လိုက်ဒုတိယကမ္ဘာစစ်ဖြစ်တော့ကလည်းနော်ဒုတိယကမ္ဘာစစ်ဖြစ်တော့ကလည်းအဲ့တိုင်မှာဂျပန်မြန်မာနိုင်ငံဘုံကျဲတော့လေဘုံတွေကျဲဘုံတွေကျဲတော့ခါကျအဲ့မှာပြောမယ်ဆိုရင်တော့ကွာထောင်ထဲကလူတွေကိုလေခိုးဆိုးလုပ်လိုက်တယ်လေအဲ့လိုပဲခုလိုပဲလွတ်ပလိုက်တာအကုန်လုံးသူကအကုန်လွတ်ပလိုက်တာတိုင်းပြည်ကိုမငြိမ်းချအောင်လို့ပေါ့ကွာအဲ့တော့ကအုပ်ချုပ်တဲ့သူကပေါ့ပြောမယ်ဆိုရင်အဲ့မှာနားထောင်ကြည့်အကုန်လွတ်တယ်ပြီပြီဆိုရင်လည်းအဲ့လိုမျိုးမီးတွေရှို့တယ်အခုတိုင်းပဲတူတူပဲဒီပုံစံလေးပဲနော်မီးတွေကလည်းပေါ့နော်အဲ့လိုမျိုးရှို့မီးလို့ဘာလို့အဲ့လိုမီးလောင်မှုတွေလည်းခဏခဏဖြစ်တယ်နော်ပြောချင်တော့အရင်တော့ဆိုလေညီမတို့ကပြောမယ်ဆိုရင်တော့ကွာတယောက်နဲ့တယောက်နဲ့အမောင်းအာကာတာတွေမှထားရင်တော့ပိုကောင်းတယ်ဟိုမမောင်းအာကာတာတွေထားတယ်ဆိုရင်တော့ဒီစစ်ပွဲတွေပြီးသွားလဲရင်ထဲမှာငြိမ်းမှာမဟုတ်သေးဘူးတကယ်လို့တော့အမောင်းအာကာတာတွေထားမယ်ဆိုရင်ဥမာဂျပန်ရင်တော့မြန်မာနိုင်ငံဘုံကျဲခဲ့တယ်ကွာမြန်မာတချို့လူတွေဆိုရင်လည်းကောင်မလေးဆိုလည်းမငြိမ်းချင်တာရှိတယ်တတ်တာရှိတယ်ဟုတ်တယ်မလားအဲ့မှာအေးသူတို့အဲ့လိုတစ်ချိန်တော့အဲ့လိုလောက်ခဲ့တာကွာမြန်မာနိုင်ငံအကုန်လုံးလောက်ခဲ့တာဟုတ်ဘူးလားအေးအဲ့လိုလောက်ခဲ့တာကိုတကယ်လို့တော့အခုချိန်မှာမောင်းပွားရေးတွေပြောမယ်ဆိုရင်ဒီနေ့အချိန်မှာမြန်မာနဲ့ဒီမြန်မာစကားဆောင်တဲ့ဒီဂျပန်နဲ့ချစ်ကြည်ဆိုတာလည်းဖြစ်လာကြအကြောင်းမရှိဘူးဟုတ်တယ်မလားညီမတို့ပြောကြတာနော်
မြန်မာနဲ့အဲ့လိုမျိုးဂျပန်နဲ့ချက်ချင်းရေးဆိုတာလည်းဖြစ်လာကြအကြောင်းရှိဘူးဟာသူတို့ကတစ်ချိန်တော့ငါတို့တတ်တာတစ်ချိန်တော့သူတို့ငါတို့ဒီဂျပန်နဲ့ငါတို့မြန်မာနိုင်ငံဘုံကျတော့ကွာသူတို့ဘယ်တော့မှငါတို့မမေ့ဘူးကွာဘာညာဆိုအမောအခါတိုင်းနဲ့ဒီနေ့ထိထားလိုက်မယ်ဆိုရင်ဒီလိုမျိုးချက်ချင်းရေးဆိုတာလည်းဖြစ်လာကြအကြောင်းရှိဘူးအဲ့လိုမျိုးပေါ့နော်ညီမပြောပြခြင်းတဲ့ပုံစံစစ်ပွဲတွေဆိုတော့ရှိခဲ့တာပဲတယောက်နဲ့တယောက်ဟိုးရင်တော့အချိန်မျိုးပြောပြဒါပေမဲ့အမောအခါတိုင်းဆိုတော့မထားလေပို့ကောင်းတယ်ပဲအဲ့အမောအာကာတာထားလိုက်ပြီဆိုရင်အဲ့အမောအာကာတာထားလိုက်တာလည်းတပြိုင်တည်းမပြီးတော့တည်ရမလားတန်တရားလေးနော်အဲ့လိုမျိုးပေါ့နော်အခုလိုမျိုးဂျပန်နဲ့မြန်မာနဲ့ဆစ်ဖြစ်တဲ့အချိန်တော့လည်းဂျပန်တွေကမြန်မာတွေကိုပုံကျဲခဲ့တာပဲလေလေရင်ကွင်းနေပိုင်းတိုင်းအဲ့လိုမျိုးရှင်ထဲမှာသာအမောတရားတွေရှိရတော့ဟိုမြန်မာနိုင်ငံမှာဥပမာတစ်ခုတော့ဂျပန်နေလိုက်မောမှာပေါ့မမောမှုလေဟုတ်တော့မလားအခုဆိုမြန်မာနိုင်ငံလူတွေဆိုဂျပန်ကအလုပ်တော့အလုပ်လုပ်ကြတယ်ပြီးတော့လည်းအဲ့လိုမျိုးပေါ့နော်ဂျပန်ခီးတော်ရရှိတယ်ဥပမာတစ်ခုပြောပြလူတွေကအဲ့လိုအမောအဲ့တိုင်းပဲထုတ်နေတိုင်းပဲကွာထိုင်းနဲ့မြန်မာဆိုလည်းအရင်ကတိုက်ပွဲတွေဖြစ်ခဲ့တာပဲဟုတ်တယ်မလားဥအောင်စေရကနေပြီးတော့ဒီထိုင်းမှာဆိုဖြစ်ခဲ့တာဆိုကြည့်လိုက်ဒီနေ့အစဉ်ဆက်ဒီပဲဒါပေမဲ့အဲ့လိုပေါ့အမောအာကာတာတွေထားလို့ဒါလောက်ကျေဆိုရင်အခုမြန်မာလူမျိုးတွေထိုင်းနိုင်ငံဘက်ကိုရွှေ့ပြောင်းမြန်မာတွေအများကြီးပဲကဲဥပမာတစ်ခုပြောပြလေနော်အဲ့တော့အမောအာကာတာထားလိုက်မပြီးတော့ဘူးဆိုတဲ့အကြောင်းပြောပြဒါပေမဲ့သူတို့အမောအာကာတာအားလုံးကဖယ်လိုက်တာလေဖယ်လိုက်တော့အားလုံးကဘာဖြစ်တော့ဆိုငြိမ်းချမ်းရသွားပြီးတော့တို့ကမြန်မာတွေကအဲ့ဘက်ကိုလှုပ်သွားလို့ရင်လည်းပြဿနာဘာမှမရှိဘူးเนาะမြန်မာတွေနဲ့ဒီမြန်မာနိုင်ငံနဲ့လက်ချစ်ချင်းယူထားတယ်ဟုတ်ဒါအရင်တော့အဲ့လိုတိုက်ခဲ့တဲ့သူတွေလေးဟုတ်တယ်မလားညီမပြောပြချင်တာဒါကြောင့်မလို့အမောအကန်တာထားတာတော့မကောင်းဘူးပေါ့ကွာဒါပေမဲ့မြန်မာအားလုံးညီမတို့မြန်မာနိုင်ငံအများဆုံးငြိမ်းချမ်းသွားရင်တော့ကောင်းတယ်ဆိုတဲ့အကြောင်းပြောပြဒီလိုပဲလိုက်ကြည့်လိုက်မြန်မာနိုင်ငံထဲမှာဆိုလည်းအိုးမတခုပြောပြပါဟလားတိုက်ပွဲတွေဟိုးဟိုးတော့အစစ်ဆက်တော့ဖြစ်ခဲ့တာပဲအဲ့လိုရှေးဘရင်တွေလက်ထက်တုန်းကလည်းပါသူတို့တစ်ချိန်တော့ကပါလောက်တာညာလောက်တာတချို့လူတွေအမုန်းဖွာတာပြောတာရှိပြီလေဟာတစ်ချိန်တော့ဗမာတွေကဘသူ့ကိုဘလို့တက်ခဲ့တာတော့ရှိတာဟုတ်တယ်မလားဒါပေမဲ့ညီမပြောတဲ့ပုံစံဒါရီကတရားဥပဒေကြတဲ့လူကတရားဥပဒေတိုင်းတွန်းလိုက်တာတွေကပြီးသွားတယ်ဒါပေမဲ့အမုန်းအကန့်တိုင်းထားတာမကောင်းဆိုတဲ့အကြောင်းပြောပြအဲ့လိုဒါအမုန်းအကန့်ထားခြင်းဆိုရင်အခုခုလိုမျိုးပေါ့ဂျပန်မြန်မာချစ်ကြီးဆိုတာလည်းဖြစ်လာကြကြောင်းဆိုဂျပန်ကိုရီးယားဆိုတာလည်းဖြစ်လာကြကြောင်းဆိုဂျပန်နဲ့မြန်မာနဲ့ထိုင်းနဲ့ချစ်ကြီးဆိုတာလည်းဖြစ်လာကြကြောင်းရှိဘူးဥပမာတစ်ခုပြောပြလေးနော်အဲ့တော့အမောအာကာတာထားတယ်ဆိုတော့မကောင်းဆိုတော့ပြောပြလေးဟုတ်သူတို့လည်းတစ်ချိန်တော့လုတ်ခဲ့တာပဲဟုတ်တော့မလားအဲ့အားနဲ့တန်ကြမလို့မုံလို့သာသူတို့အားလို့ဟိုဖြစ်နေဘာဖြစ်လဲခုနေဆိုရင်ဒါတောင်းလိုက်တော့အမောကြီးပြောနေကြမယ်ဟလာအဲ့လိုလေအခုလိုပေါ့မြန်မာနိုင်ငံတည်းကလိုမျိုးလေးအခုလိုပြောနေကြမယ်ဆိုရင်နော်ပြောပြတဲ့နာအမောင်းကြီးကပြီးမှမဟုတ်တော့ဘူးလို့အမောင်းအာကာတာဆိုတာမထားလေကောင်းလေပဲဒီခါနဲ့ဖြတ်ပလိုက်တာအကောင်းဆုံးပဲသိတယ်မလားဒါမှမဟုတ်အများဆုံးကိုယ့်ရဲ့အတိုင်းပြောငြိမ်းချမ်းစေချင်မေးလို့အဲ့ဒါကိုပြောတာအဲ့ပြီးအောင်မြန်မာနိုင်ငံကအဖွဲ့အစည်းတွေအများများတဲ့အတွက်ပွေးခွဲရတာလွယ်တယ်သိလားနော်ညအဲ့စာရေးထဲမှာဆိုလိုက်ကြည့်လိုက်ပွေးခွဲရတာအများလွယ်တယ်အဖွဲ့အစည်းတွေအများကြီးလေမတည့်လေပွေးခွဲလို့ကောင်းလေပဲနော်မတည့်လေသွေးခွဲလို့ကောင်းလေပဲအဲ့ဒါကိုပေါ့ကွာဟိုကိုယ့်ရဲ့အတိုင်းပြေကိုယ့်ရဲ့နေရာကိုယ့်ရဲ့ဟိုနေရာလေးကိုအောင်မြင်ဖို့ဆိုရင်တော့ပထမဦးဆုံးညီမစာရင်းထဲမှာဖတ်ဖို့တည်းမဟုတ်ပါခေါင်းဆောင်ဖြစ်တော့မယ်ကိုယ့်ရဲ့အတိုင်းပြေခေါင်းဆောင်ဖြစ်တော့မယ်ကိုယ့်အတိုင်းပြေမှာတောင်းဝယ်ထမ်းဆောင်ရတော့မယ်ပင်နေရာမှာပဲဖြစ်ပေါ့အကြီးနေရာမှာပဲရောက်ရနံပါတ်၁ချက်ကတော့ညီမတို့အားလုံးနဲ့တဟဆာတာတည့်အောင်နေရမယ်အမောအာကာနာထားတဲ့စိတ်မရှိအောင်အဲ့ဒါမှရမှာလေခေါင်းဆောင်ဖြစ်တယ်ဆိုတော့ဟာကောင်းအောင်ဖြစ်သွားပါဆိုမှာငါလူပဲချစ်တယ်သူတို့မချစ်ဘူးသူတို့တစ်ချိန်တော့ငါတို့ဘယ်လိုလုပ်ခဲ့တာပညာလားအဲ့လိုမျိုးထားလို့မရအောင်ကောင်းအောင်ဖြစ်တော်လေးဆိုရင်အားလုံးကိုကိုကငြိမ်းချမ်းရေးလို့ပုံစံပေါ့နော်တဘောသားကြည့်ပြီးခွင့်လွှတ်ပေးရတာကောင်းအောင်ဖြစ်သွားတကယ်ပြောအဲ့နေရာကိုဟိုမရောက်သေးဘူးဆိုရင်တော့ခံစားမှုမှာမဟုတ်ဘူးကောင်းအောင်ဖြစ်သွားပြီဆိုမှာအဲ့စိတ်တွေကတည်တော်မှာနော်ကောင်းအောင်မဖြစ်သေးဘူးဆိုရင်တော့ဟာငါတို့မထားနိုင်ဘူးအဲ့သူတို့လည်းငါမချစ်နိုင်ဘူးသိတယ်မလားအေးအဲ့လိုမျိုးခွဲခြားတဲ့စိတ်တွေရှိနေဦးမှာကောင်းဆောင်စိတ်ဖြစ်သွားပြီဆိုရင်နိုင်ငံတော်ဝန်ထမ်းဆောင်တော်ပဲဖြစ်ဖြစ်ပေါ့ကွာဥပမာဒီဆက်အနာရှင်တွေပဲဖြစ်ဖြစ်ဒါမှမဟုတ်လည်းဒီမြောက်တိုင်းကလက်နက်ကိုင်ကောင်းဆောင်တော်မှာဖြစ်ဖြစ်တချိန်ကျောက်ကိုကောင်းဆောင်ဖြစ်သွားရင်ကိုဥဆောင်တော်မယ်ကိုနေရာလေးကိုကိုတိုင်းပြည်ကိုကိုဥဆောင်တော်မယ်ဆိုဥဆောင်မယ်နေရာရောက်သွားရင်သိပြီအဲ့စိတ်တရားဝင်ရလာပြီဟာဘာလို့မခွဲခြားတော့လေမခေါ်ချင်းလည်းမရောက်ခေါ်ရတာသိရမလားအဲကောင်းဆောင်ဖြစ်တော်မှာသိရကောင်းဆောင်မဖြစ်သေးရင်မသိသေးဘူးကောင်းဆောင်မဖြစ်သေးကောင်းဆောင်စိတ်ကိုမှမရှိသေးဘူးဆိုရင်တော့ခွဲခြားတဲ့စိတ်တွေရှိမယ်နော်အဲ့လိုမျိုးပေါ့ညီမပြောပြချင်တာဒါကြောင့်မလို့အားလုံးပြောပြပါမခွဲခြားဘူးဆိုရင်ကောင်းတယ်အားလုံးကိုတားသာတာဖြစ်အောင်နေရမယ်မခွဲခြားအောင်အမုန်းအာကာတာတွေတက်နိုင်တဲ့ရွှေချောချမယ်အဲ့လိုမျိုးရှိပါတယ်ညီမတို့အလုပ်ထဲမှာဆိုရင်ဘယ်လိုလဲဆိုတော့
ဟိုဘက်ဖွဲ့တဲ့ဒီဘက်ဖွဲ့နေအောင်မစိုက်ကြအောင်အောက်ကတူနေရနော်အာသူတို့ဖွဲ့လာပြီဆိုရင်ဒါပဲစောင်းတာလို့လို့မြောင်းတာလို့လို့မစိုက်ကြအောင်ခွဲကြကြတယ်ညီမတို့ရဲ့အောက်ကတချို့လူတွေကခွဲကြတယ်မစိုက်ဘူးလူမျိုးရေးမုန်တီးရေးပေါ့အဲ့ဒါလည်းပြောမယ်ဆိုရင်အာသူတို့ဖွဲ့လာရင်မစိုက်ဘူးကအဲ့ဘက်ကလူတွေကဘာဖြစ်တယ်ညာဖြစ်တယ်ပြောတာဒါပေမဲ့ခေါင်းဆောင်ပိုင်းနေကြတော့အဲ့လိုခွဲကြလို့မရတော့ဟိုဘက်ကအဖွဲ့ခေါင်းဆောင်နဲ့ဘက်ကခေါင်းဆောင်နဲ့တက်တယ်အဲ့ကြောင့်ကိုလူတွေကိုယ့်ဟာကိုညှိရတာသိရမလားနင်တို့အဲ့လိုမပြောနဲ့ငါတို့အဲ့ဒီနေရာကိုတော့မှာနင်တို့အဲ့လိုမျိုးစကားမများနဲ့တယောက်နဲ့တယောက်မမုန်းကြနဲ့အဲ့လိုပြောရတာဘောပို့ဆိုခေါင်းဆောင်ကိုလားဆိုခွဲကြတဲ့စိတ်တွေလုံနေပဲဆိုအောက်ကအောက်လက်တွေကလည်းငကိုကမှမုန်းနေကြတဖွဲ့နဲ့တဖွဲ့နဲ့ကလည်းမတည့်ဘူးဆိုပို့ပြီးတော့လေပို့ပြီးတော့ရှင်းဟန်ဖြစ်သွားမှာသိရမလားအဲ့အောင်ပြောအဲ့တော့ခေါင်းဆောင်ဖြစ်သွားတဲ့နေရာကိုရောက်သွားရင်အလိုလိုတည်သွားတာအာဘောနော်လူတွေကိုမခွဲခြားအောင်အားလုံးကိုတန်းထွင်နေတယ်ပေါ့နော်ဒီဆက်ဆံမယ်အဲ့အဲ့လိုစိတ်တွေကခေါင်းဆောင်ဖြစ်သွားရင်ဒါတည်သွားမဟုတ်ဘူးဆိုရင်တော့ကိုကခေါင်းဆောင်စိတ်ကိုမှမဖြစ်သေးဘူးဆိုရင်တော့လူမျိုးရေးမုန်တီးရေးပြောမယ်ခွဲခြားမယ်အဲ့လိုမျိုးပေါ့နော်လူမျိုးရေးမုန်တီးရေးပြောမယ်ခွဲခြားမယ်ပြီးတော့မိုင်းတိုက်မယ်ကိုကမဟုတ်တာတွေဆဲမယ်တောင်းဆိုမယ်ခေါင်းဆောင်စိတ်ဖြစ်သွားပြီးကိုရဲ့ကိုရဲ့စိတ်ထဲမှာကိုကခေါင်းဆောင်မဟုတ်ခဲ့တာမှာအသေးစိတ်တက်တစ်ခုရှိသွားပြီဆိုရင်လူများကိုလည်းတိုက်မဆဲဘူးဟုတ်တယ်လားဆဲတယ်သူများကိုဆဲတယ်ဥမာပေါ့နော်သူများကိုပေါ့ဟိုတစ်ခုခုပေါ့ကိုကလောက်လိုက်တယ်ဆိုတာဘာမှမကောင်းသိတယ်မလားဘာလောက်မှာလဲဟုတ်တယ်မလားညီမပြောချင်တာအဲ့ဒါကိုပြောပြအောင်ခေါင်းဆောင်ဆိုတဲ့လူဖြစ်သွားပြီဆိုအရန်နဲ့လူမုံလည်းများတယ်နော်ဝေဖန်မှုလည်းများတယ်လူမုံများတယ်အရန်လူမုံများတယ်ခေါင်းဆောင်ဖြစ်သွားไอ้ตุ๊กก้าวขึ้นตัวไปสู่ว่ากูอ่ะไอ้เนี่ยยောက်ตัวมาปูไปแล้วกูโหกูตุ๊กเนี่ยปูไปแล้วกูจิ้นซาตัดตาไม่เข้าปูโซยเนาะกูจิ้นซาตัดปูเดี๋ยวเปล่าเนาะอ่าตะชู่โซอเมซู่โหยังมองจ๋าเลยตะชู่โซอเมซู่โหมองเนี่ยอเมซู่เนี่ยปูนี้โห6ดอกจีนเนี่ยโหอะไรเหมือนเลยหลอกตาดิญาติมีนปูเลยป่ะเนาะติดต่อกันมาโซยตุ้ยแต่แม้ญาติบ้าวะไม่เปล่าหรอกบารู้เลยติล่ะโหญาติเราอเมซู่โหเลซ่าเลยป่ะเนาะเลซ่าเลยกูอ่ะเลซ่าเลยโซเลยสิทธิ์เลยกูมาชื่อเนี่ยตุ๊กเนี่ยบลูเว้ยหลบหลบบ้ามาไม่ผิดปูติล่ะကိုကလေးစားတာလေစိတ်ထဲမှာလည်းဒေါသမဖြစ်ဘူးဘာလို့လဲဟိုအမေဆုကိုလုံးတာမဟုတ်တာဟုတ်တယ်မလားသူတို့ပုံကြီးတွေကိုလုံးပြရလေဒါပေမဲ့သူတို့ကတော့သူတို့အမေဆုကိုဘယ်တော့ပဲမုံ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 သူတို့ရှင်နေမှာသူတို့ပဲပူလောင်တာဟုတ်တယ်မလားဘာလောက်မှလည်းအဲ့လိုအမုံတရားစိတ်တရားမကောင်းညီမဆိုဘယ်သူမှမမုံဘယ်သူမှမမုံတကယ်ပြောဘယ်သူမှမမုံမုံနေဆိုရင်အကြောင်းရဘာမှမကောင်းဟုတ်ဒါပေမဲ့တစ်ခုပဲကြိုက်တာညီမအမှန်တရားရဲ့အဲ့လိုမျိုးပေါ့နော်အမှန်တရားကြိုက်တယ်ပြီးတရားမြတ်တော်ကိုကြိုက်တယ်ဒါပဲအဲ့လိုဟိုဆေးရတဲ့ဘာညာတွေကတော့နည်းနည်းပနည်းနည်းပပတော့ရှိတယ်ပေါ့ကွာဆေးရဆိုတာဒါပေမဲ့အဲ့အားတောင်မှညီမတို့ကရှင်ကြီးကျက်ဖြစ်နေတာမှာညီမဘယ်တော့မှအဲအုံအုံဆေးရမရှိဘူးအဲ့လိုမျိုးပေါ့ညှိနှိုင်းနေဆွေးနှိုင်းနေဆွေးနှွေးရေပေါ့နော်ဘာဖြစ်ချင်တာလဲနော်နေကဘာဖြစ်ချင်တာလဲနေကဘာလို့ချင်တာလဲနေကတော့မကျေနပ်တာလားဘာကြောင့်မကျေနပ်တာလဲအဲ့အဲ့လိုမျိုးညီမတိတိလေးလေးပြောတာပေါ့နော်ပြောမယ်ဆိုရင်ရန်ကြီးတုံးလုံးလုံးနဲ့တော့ဖြစ်တာမဟုတ်ဘူးဥပမာတစ်ခုပြောပြအဲ့လိုတကယ်ကတူရေးဆူနေတဲ့အချိန်မှာကိုကကွာတားဟိုင်းဖြစ်လိုက်ပြီဆိုရင်ဘယ်လိုလုပ်အဆင်ပြေမှာဟုတ်တယ်မလားအဲ့ဒါဆိုရင်ကိုက ace ဖြည့်ရှင်းမရဖြည့်ရှင်းပလိုက်တာအဲ့လိုမျိုးเนาะပြီးတော့ခါကျအဲ့လိုမျိုးပေါ့နော်မုံဘွားကြီးတွေလောက်တာတော့မကောင်းဘူးဘယ်သူမှမကောင်းဥပမာကွာတချို့လူတွေဆိုရှိတယ်အမေစုအရင်မုံကြတော့ခါကျအမေစုပုံတွေလောက်တာချင်းအဲ့လိုအမေစုမို့လို့တီးခံတာဗျသိလားမှန်တိုင်းပြောရင်ဆိုတခြားနိုင်ငံမှာကောင်းဆောင်တို့ဒီခုစစ်ဘူးနိုင်ငံမှာကြည့်သူတို့ရဲ့အလံတို့သူတို့လူကြီးတို့တွားပြီးတော့လူ6လောက်တင်းနေတို့မကောင်းအောင်တော့မပြောနဲ့ချက်ချင်းထောင်နဲ့တန်းရောက်တာအဲ့ဒါနံပါတ်1ချက်နောက်တစ်ခါယူရီးယားနိုင်ငံထိုင်းပြည်ကိုတွားယူမယ်ဆော်ကားနဲ့ထိုင်းပြည်ပုံကို6တင်းနဲ့လောက်တာဘာလို့မလောက်လိုက်နဲ့တစ်ခါတည်းတော့သေရန်အောင်ပြင်ပေးလိုက်မှာနော်ဒါပေမဲ့ညီမမြန်မာနိုင်ငံမှာဖြစ်နေတာပြောပြညီမနိုင်ငံမှာကျတော့လှုပ်ချင်တဲ့အတိုင်းလှုပ်လို့ရတယ်သိရမလားအဲ့လိုမျိုးမြန်မာနိုင်ငံမှာကျတော့ကိုယ့်ရဲ့ခေါင်းဆောင်လဲခေါင်းကောင်းနဲ့မှမရှိဘူးသိရမလားခေါင်းနဲ့လည်းမရှိဘူးကိုယ့်ထက်ကြီးပါလားအသက်ကြီးတဲ့သူပါလားဟာဒါငါတို့အမေရွယ်ပါလားအဲ့လိုလည်းစိတ်ထဲမရှိဘူးလှုပ်လိုက်ရမယ်အေးဒါအမေဆုကိုတချို့လူတွေကမုန်းကြပါတော့ဘာလို့မုန်းတာလဲဆိုတော့အဲ့လိုမျိုးပေါ့အမေဆုကဘာမလုပ်ပြီးလို့ညာမလုပ်ဘူး तू ကတတိုင်းပြည်လုံးကို तू မကယ်လို့မမရတာဟုတ်တယ်မလား तू လုံနိုင်တဲ့အရာလေးပဲလုံနိုင်တာလေပြောပြချင်တာအဲ့တော့ခါကျတော့အဲ့လိုပဲအမေဆုလိုနေရခေါင်းဆောင်ရောက်သွားမှာလူတွေကကိုချင်းစားမှာတိလားနော်ဘာဟုတ်ဘူးဆိုကိုချင်းစားဘူးအဲ့ဒါကိုပြောပြလူတွေကကို तू များနေရကိုရောက်ကြည့်မယုံရင်ရောက်ကြည့်ရောက်သွားတဲ့ခါမှာဘလို့ပါလားဆိုတော့တိလားအော်ပြပြီးတော့အမေဆုဆိုတာတတိုင်းပြည်လုံးကအုံနောက်ကြီးလုံးထည့်ပြီးဟိုဟာဒီဟာလိုက်လုံနေရတာသူလည်းအသက်ကြီးပြီးသူလုံနိုင်တယ်လို့ပဲလုံနိုင်တာဒါပေမဲ့တချို့လူတွေကဒါမှမုန်းကြတယ်မုန်းပြီးတော့6ကြီးတွေနဲ့တော့ပုံနေတော့အဲ့လိုမျိုးတချို့သူခွေးပုံနေတော့လုံတာလေညီမဆိုအဲ့ဒါကြီးပြီးတော့အော်ဒါကိုယ့်ရဲ့စိတ်ရင်းစိတ်ဓာတ်ကိုပေါ်ပြလိုက်တာသိတယ်မလားကိုယ့်ရဲ့စိတ်ရင်းစိတ်ဓာတ်ကိုပေါ်ပြလိုက်တာပဲဒီလိုမျိုးအမုန်းဖွာလုံတာပြီးတော့လေမြန်မာနိုင်ငံမြန်မာနိုင်ငံဘို့လို့ခွင့်လွတ်တာနော်
တခြားနိုင်ငံမှာအဲ့လိုတွားမလုပ်နဲ့သူတို့လူကြီးပုံလေးတို့ပေါ့နော်သူတို့ရဲ့ခေါင်းဆောင်ပုံလေးတို့တွားပြီးတော့မလုပ်နဲ့အလံတော့တွားမလုပ်နဲ့ထောင်လိုက်တစ်ခါလေတွားတော့တခြားနိုင်ငံမှာဆိုအဲ့လိုအလံနေပါလေလုံးလုံးမရဘူးအလံနေတို့အဲ့လိုမျိုးခေါင်းဆောင်သူတို့ခေါင်းဆောင်ပုံလေးတို့အဲ့လို၆နဲ့နေနေတာတို့ပေါ့နော်အဲဆေးတာတို့ခေါင်းကြီးတက်ပြီးလောက်တော့သူမရဘူးသူတို့နိုင်ငံမှာအဲ့လိုလုံးမရဘူးအဲ့တခုတော့ရှိတယ်သူတို့ကသူတို့မကြိုက်တဲ့ခေါင်းဆောင်ပေါ့ကွာအားလုံးကတက်နေလန့်နေအားလုံးတော့အကုန်လုံးကအဲ့လိုလုံးရင်တော့မပြောတတ်ဘူးဒါပေမဲ့အဲ့လိုမျိုးသူတို့နိုင်ငံမှာသူတို့ရဲ့ခေါင်းဆောင်တွေတို့အကြီးတွေတို့အဲ့လိုအလံတွေတို့စော်ကောင်းတော့ကလုံးရင်မရဘူးဒီခါလေးဖမ်းလာထိုင်းမှာဆိုထိုင်းပြည်ရင်ကိုမကောင်းပြောလို့မရဘူးနော်ထိုင်းပြည်ရင်အရန်ချစ်ကြတာလေထိုင်းပြည်ရင်တို့အဲ့လိုထိုင်းပြည်ရင်ပုံတွေတို့သူတို့ရဲ့เจ้าหน้าที่เนี่ยปัดตัดไอ้หาเดียวไม่ยอมเองคือမြန်မာနိုင်ငံမှာလောက်တယ်လို့ဟောအမေစုကိုဟလာ6ကြည့်နေလောက်တယ်လို့မျိုးလောက်ကြည့်မယုံဘူးမရဘူးဟလာဆွဲမှာဥပမာတစ်ခုပြောပြဒါပေမဲ့အဲ့ဟာမြန်မာနိုင်ငံဘုလို့ခွလွတ်တာလို့ပြောပြတာเนาะတခြားနိုင်ငံဆိုရင်တော့တခါလဲတွားပြီเนาะပြောပြချင်တာအဲ့ဒါတော့ခါကြအဲ့ဒါပြောပြပါအမုန်းပွားတယ်ဆိုတော့မကောင်းဆိုတာပြောပြရှင်ထဲမှာအမုန်းပြထားတာမကောင်းဘူးတချို့လူတွေကြိတ်လိုက်လေအဲ့မှာဘူချုံအောင်ဆန်းဆိုလဲခွေးပုံကြီးတွေလောက်တာဘူချုံအောင်ဆန်းဆိုလဲတက်နေတာအဲ့လိုလောက်တာနော်ဘာမှလည်းမဟုတ်ဒီတေသွားတဲ့သူတို့ကမုန်းနေကြတာဆိုတော့သူတို့ရှင်ထဲမှာအဲ့အမုန်းတရားတွေရှိနေတဲ့ဆိုတဲ့ကိုကစဉ်းစားကြည့်လိုက်သူတို့ရှင်ထဲမှာဟိုခွန့်လွတ်တဲ့နှလုံးသားမရှိဘူးဆိုပြီးတော့ကအမုန်းတရားတွေသူတို့မှာရှိနေသေးတယ်သိတယ်မလားနော်အမုန်းတရားရှိနေသေးတယ်ကွာဘုရားအောင်ဆန်းဆိုတာကိုယ့်ရဲ့တိုင်းဒီတတိလုံးလူတွေကိုတတ်ခဲ့ရလဲမဟုတ်ဘူးဟုတ်တော့လားတိုင်းဒီပြည့်အောင်လုပ်ခဲ့ရလဲမဟုတ်ဘူးအမေဆွဆွာလဲအိုက်တိုင်းလေးဒါပေမဲ့တိုင်းနေတပီလုံးကိုပြတ်အောင်လုပ်နေတယ်သူဆိုရင်တော့ထားလိုက်တော့ဥပမာတစ်ခုပြောပြဒါပေမဲ့မေဆုလိုဟိုလာဘုကျောင်းဆန်လို့ဆိုတချို့လူတွေလည်းစော်ကားရင်များရလေတခြားနိုင်ငံမှာဆိုဘုကျောင်းဆန်လို့မေဆုလိုဘုဆုလိုဆိုအရန်ချစ်ကြတာပြောပြနေတာเนาะအဲတခြားနိုင်ငံတွေပေါ့ကောနိုင်ငံမှာတော့ဖုန်းကြီးတွေဆိုရင်မေဆုကိုဒါကချစ်ကြတာเนาะကလေးရဆချစ်ကြတာဒါပေမဲ့တချို့လူတွေကမေဆုကိုအရန်မုန်းကြတယ်အဲ့လိုမျိုးပေါ့เนาะမုန်းကြတယ်အဲ့လိုမျိုးပုံကြီးတွေနဲ့လောက်ကြတယ်ခွေးပုံကြီးတွေနဲ့လောက်ကြအဲ့ဟာလည်းမလောက်အောင်ငရဲဗုဒ္ဓဘာသာလို့ပြောမယ်ဆိုရင်ငရဲကြည့်တယ်နော်ငရဲကြည့်တယ်ပြီးတော့ကျသူတို့ကတချို့လူတွေကအဲ့ဒါကြောင့်ပြောလေဟိုသူတို့နားမလဲလို့လောက်ကြတာသိရမလားနော်ဒါကြောင့်မလို့ခေါင်းဆောင်တွေကရောက်တော့မှပေးတာမဟုတ်ဘူးဆိုရင်သူတို့ကတော့မုန်းနေအမုန်းပွားကြီးတွေပြောမယ်သိရမလားဆင်းမယ်ဆိုမယ်လူကြီးပုံလည်းမသိဘူးသိရမလားအဲ့လိုမျိုးဖြစ်တာဒါကြောင့်ညီမကတော့ဘယ်သူမှမမုန်းဘယ်ခေါင်းဆောင်မှမမုန်းဦးမကိုမကြိုက်တဲ့ခေါင်းဆောင်တစ်ခုရှိနေတော့မှအဲ့ခေါင်းဆောင်ညီမတို့ကဟိုစော်ကားမဟုတ်ကမလောက်ဘူးဒီတိုင်းလေးပဲအဲ့လိုမျိုးငါပြောပြတဲ့အဲကြောင့်အမုန်းတရားရင်နဲ့ရှင်းတဲ့နေဆိုတော့မကောင်းလို့ဆိုတဲ့အကြောင်းပြောပြတာနော်ညီမတို့ကတော့ငငယ်ချင်းချင်းပဲနေတယ်ပေါ့နော်ဥပမာညီမဆိုတကယ်ချင်းနေရှိတယ်မော်စလင်တကယ်ချင်းနေလည်းရှိတယ်ပေါ့နော်မြန်မာခရီးယာအကုန်ရှိတယ်မန်လေးမှာဆိုခရီးယာအကြောင်းနေလည်းရှိတယ်မော်စလင်ဗလီအကြောင်းနေလည်းရှိတယ်အဲ့အကြောင်းတွေအကုန်လုံးတွားဖို့တယ်ဒါလို့လေညီမတို့ကအားလုံးတန်းလို့ညီတို့ခေခေမင်းမင်းရှိတယ်ခွဲစားလူမျိုးရင်းခွဲစားအောင်မှမရှိဘူးတကယ်ပြောကိုညီမအော်ဒီအကောင့်ထဲမှာတော့မရှိဘူးညီမ Facebook account ထဲမှာရှိတယ်ညီမအခုစိတ်ကုန်မှာဆိုရင်ခရီးရန်ဆောင်မှာတွားထားတာဖះဆောင်မှာတွားထားဘာလို့လဲညီမတင်ရဲ့ချင်းကသူကဖះဆောင်တွားတယ်တွားတော့ခါကြတော့ငါတွားမှာမလို့တဲ့နေလိုက်မှာလားတဲ့အော်ကိုကသူတို့နဲ့ပါနာလေဟုတ်တော့မလားသူတို့နဲ့တွားရလားလို့လားအော်လိုက်မယ်မလိုက်ချင်ဘူးလို့ညီမတစ်ဆက်မှမပြောလိုက်တယ်ပြီးတော့ညီမပတ်စံလုခဲ့တယ်နော်ညီမအဲဒီဟိုမှာမျိုးကြီးလာတော့ပါလေမမရရဒီစိတ်ကုန်မှာမျိုးကြီးလာတော့နော်ညီမအခေရန်ကြောင့်လည်းတို့ရတယ်သူတို့ပြောရလဲညီမအာယုံဆိုင်ပြီးနားထောင်လဲဘာမှသူများပြောတာတော့ပြောဟင်းအဲ့လိုကြီးပြောနော်လားဘာညာညီမဝေဖန်တာတွေရှုံချာတွေညီမမလုပ်အော်သူတို့ပြောရလဲကောင်းပါပဲပြီးတော့ညီမတောင်ကဒီလိုမျိုးသူတို့ကဘာလဲမသိဘူးကွာအဲ့မှာခေါင်းတွေကိုဘာလဲမသိဘူးလှုပ်ပေးလိုက်သေးတယ်နော်အဲ့လိုမျိုးအဲ့ညီမတော့တွားတော့သူတို့ခေါင်းတွေကိုလှုပ်ပေးလိုက်တယ်အေးအဲ့ရတော့တွားသေးတယ်ညီမကဘာမှဘာသာရေးလဲတိတ်ပြီးတော့အစွန်ရောက်တဲ့စိတ်မရှိဘူးအဲ့တော့ပြောပြအဲ့လိုပဲပေါ့နော်ညီမပြောပြချင်တာလူတိုင်းအဲ့လိုမခွဲခြားတဲ့စိတ်ချင်အားလုံးငြိမ်းချမ်းနေဆိုတဲ့အကြောင်းပြောပြအမောင်တရားကတော့ရှိတာပေါ့ကွာတိတယ်မလားဟိုတယောက်နေတာဟာသူကကိုယ်အဲ့လိုလုံးလုံးမောင်းမှာတော့ရှိတာပေါ့ဒါဟာတော့ဟုတ်တယ်မလားနည်းနည်းတော့ရှိတာပေါ့ဒါပေမဲ့အဲ့ဒီအမောင်တရားကြီးကအငဲဆုတ်ကင်မထိုင်ဆိုရင်ရှင်ထဲမှာပူလောင်နေလွတ်ချလိုက်တာငြိမ်းချမ်းနေအဲ့ဒါကိုပြောပြတာနော်ဟိုတတက်ကြီးတိတယ်မလားသူများလောက်တာခံကွာအဲ့လိုပြောတာမဟုတ်ဘူးလေဟုတ်တယ်နော်ဟုတ်တယ်ညီမပြောပြလေဟိုကိုကတကယ်လက်တွေ့တကယ်အဲ့လိုမျိုးနေခဲ့လို့ပြောပြတယ်ချို့လူတွေလည်းညီမမပြောပါဘူးဒါပေမဲ့အဲ့လိုမျိုးစိတ်ရှိတာကောင်းတယ်ဆိုတဲ့အကြောင်းပြောပြတယ်အဲ့လိုမျိုးကိုရဲ့ဆရာသမားတွေလည်းခရစ်ယာန်တွေလေဒီမြန်မာနိုင်ငံမှာတော့လည်းတွားတာပဲ25ရက်နေ့ခရစ်စမတ်နေ့ဆိုရင်ဆရာကိုတွားပြီးတော့ကိုကဒီမှာအဝတ်စားလေးနဲ့တွားပြီးကြတော့တော့တွားဆိုမှပြောဆိုညောင်းငါတို့ကပေးရမှာနေရငါလာပေးနေတာအဲ့လိုမျိုးနော်အဲ့လိုမျိုးတွားတယ်နောက်ကဒီလိုပဲကိုစလင်နေအစ်နေမှာဆိုရင်လည်းတည်ရခြင်းတွေကဟို
ဖောင်လိုဝါတွေတို့အဲ့လိုမျိုးဆေးမဲတွေတို့ပေါ့နော်စလေးဗီတွေတို့သူတို့ကြွေးတာသူတို့အိတ်နေဒီပါလေးဆိုလဲခေါ်တယ်သွားတာပဲနော်ပြောချင်တာအဲ့ဘာသာမအောင်ဆိုပေါ့နော်အားလုံးကငြင်းငြင်းချမ်းချမ်းနဲ့တယောက်ကိုတယောက်မခွဲခြားဘူးသူ့ဘာသာကိုယ်ဘာသာလေးစားရင်ဘာမှရန်ထစ်ဆရာလည်းအကြောင်းမရှိဘူးမုန်းဆရာလည်းအကြောင်းမရှိဘူးသူတို့လည်းသူတို့ဘာသူတို့သူတို့ပြောချင်တာပြောသူတို့ဘာသူတို့ဆိုချင်တာဆိုတာဘာမှလည်းမကောင်းဘူးဘာညာပြောချင်တာအကြောင်းမရှိဘူးတမကိုယ့်ကိုအေးဆေးနေလိုက်ပြီးတော့အဲ့လိုစိတ်တွေထားတိုင်းတော့ကောင်းတာပေါ့ကွာပြောချင်တာလူတိုင်းလူတိုင်းအဲ့စိတ်တွေထားတိုင်းတော့ကောင်းတာအဲ့ဒါပဲနော်အားလုံးဖေးဆိုင်ပါထားပါပဲနော်ဟုတ်တယ်အကုန်တော့ရတယ်ဟုတ်တယ်အဲ့ဒါကောင်းနေလေနော်တယောက်တယောက်လေးစားတယ်အဲ့ဒါမှာညီမပြောချင်တာအဲ့ဒါပဲလေညီမကအဲ့လိုမခွဲကြမှာလူမှုပေါင်းတဲ့ဆက်ဆံရေးမှာနေလို့ရတာလေမဟုတ်ဘူးဆိုဥမာထားပါတော့ကိုကဟာငါခရီးရံကြိုက်ဘူးကွာတော်ရင်သူကခရီးရံမလို့ငါမပေါင်းတည်ရမှာအာသူကမစင်မလို့မပေါင်းအဲ့လိုစိတ်တွေခွဲကြရင်ညီမတို့ကတကယ်ချင်းပေါင်းတဲ့မိတ်ဆွေလည်းမရှိဘူးပြီးတော့ခါကြလဲလူမှုပေါင်းတဲ့ဆက်ဆံရေးတွေကစမကောင်းမခွဲကြမှာလေအဲ့ဒါပြောမလေးဘလားလေးဟိုကဖြစ်လဲဆိုတော့လေဖုန်းကြောင်လဲသွားရဟုတ်တယ်ဟဲ့ရှေ့ရညီမတကယ်ကျဆိုလဲခရီးရံမယ်သူလဲတူတူပဲဖုန်းကြောင်လဲသွားရအလုပ်လဲသွားရဖုန်းကြောင်ရောက်ရစားရပြီးသူတို့စီလဲသွားရအဲ့လိုမျိုးပေါ့နော်ပြောမယ်ဆိုရင်ပြောစရာကောင်းတယ်ကွာပြောချင်တာကပြီးရင်ဆိုရင်ညီမဆိုဗလီပါဆိုရင်သူတို့ကတန်အိုးကြီးလာငါတယ်ညီမတို့မွေးနေမှာလေအိုးမရှိလို့ဆိုပြီးအဲ့မှာဗလီကြောင်ကလေသူတို့အေးသူညီမတကယ်ကျပြောပါလေမိုးဆက်လေဆိုတော့သူကအဲ့ငါဗလီကြောင်ကိုသွားမယ်တဲ့သွားပြီးတော့အဲ့မှာအိုးတွေရှိတယ်အဲ့မှာအိုးတွေထားတာတန်အိုးတွေအဲ့တန်အိုးကြီးယူလာယူလာပြီးတော့အဲ့လိုမျိုးလောက်ကြပြောချင်တဲ့ပုံစံမခွဲခြားဘူးလို့ဘယ်တော့ပြောစရာကောင်းလို့ညီမတို့ဒါပဲအဲ့ဒါတောင်ညီမတို့အိမ်ကလူပေါင်းစုံလာတယ်တကယ်ချင်းပေါင်းစုံလာတယ်အဲ့ဒါပြောဟုတ်တယ်ဘာသာတရားတွေကအကုန်ကောင်းနေအဲ့ဒါတချို့လူတွေကြောင့်လို့လေတချို့လူတွေကခွဲခြားတယ်အမုန်းတရားတွေပြောတယ်သိတယ်မလားနော်ခွဲခြားတယ်အမုန်းတရားတွေပြောတယ်ပြီးတော့ခါကျတော့ဘာတွေလဲမသိဘူးအဲ့လိုတယောက်နဲ့တယောက်မောင်းအောင်လို့ရှောက်ပြောကြဟုတ်တယ်လူတွေကမကောင်းတာလို့လူတွေကလေအဲ့ဒါမှလူတွေမကောင်းလဲဆိုတော့ညီမအကုန်လုံးကိုမပြောပါဘူးတချို့တချို့ပေါ့ကွာနော်တချို့တချို့မကောင်းကြတာအဲ့ဒါကိုပြောညီမကတော့သွားတယ်ခေရန်လည်းသွားတယ်အမိုးစလင်းအဲ့ဒီဟိုကအင်းနေတယ်မုန်းလာကျွေးရင်လည်းဖိတ်တယ်ဘာလို့လဲဆိုတော့ကိုယ်တကယ်ချင်းကလည်းအဲ့ဒါလေးပါတာလေဟောနောက်တစ်ခုဆိုရင်ညီမစားတော့ဆိုင်ကလေးလေးဖွင့်လာတာမှပြောပြမယ်ဒီလိုမျိုးဒီတန့်ချာနေပေါ့နော်ဒီခေါင်းကဆောင်းထားရတာလေသူတို့ကလေးတည်ရမလားဟိုပြောမယ်ဆိုရင်ကွာစရုံးလေးထုတ်တာအေးသူတို့ဆိုရင်ညီမတို့ဆိုင်အောင်လာတယ်သူတို့စားဖို့ဆိုတော့တက်တက်လုပ်ပေးရတာနော်အဲ့လိုမျိုးပြီးတော့ညီမတို့ကပေါ်တော့ဒီသူတို့ကိုကပြောတယ်လေသူတို့ကအဲ့လိုမျိုးတချို့လူတွေဆိုသူတို့စားမဲ့အစားအသောက်ဆိုတော့တက်တက်ရရမှာကြိုက်တာသူတို့တန့်ရှင်းမှာသူတို့ကအဲ့လိုမျိုးအဲ့ဆိုတော့ညီမတို့ဆိုင်မှာဒါလူမျိုးပေါင်းတော့လာစားတယ်မော်စလင်လည်းလာစားတယ်အဲ့လိုမျိုးပေါ့တရုတ်တွေလည်းလာစားတယ်ခရီးရန်တွေလည်းစားတယ်ဘာလို့လဲဆိုတော့အားလုံးအသားအစာဒါထည့်အောင်လုပ်ထားလို့လူပေါင်းစုံလာစားတယ်တချို့ဆိုင်တွေဆိုတော့မစားဘူးအဲ့လိုညီမတို့ဆိုင်မှာလာနေကြအဲ့လိုမျိုးကောင်းမှစောင်းလာတဲ့အဲ့ပန်စားကောင်းလဲဆိုရင်တော့အဲ့တော့ဘယ်လိုပြောလဲတခြားဆိုင်တွေကတော့မစားခြင်းဘူးလေအဲ့လိုမျိုးနော်အဲ့တော့ခါကျကိုယ်ဆိုင်ရကြတော့အဲ့လိုမျိုးပေါ့ကွာလူမျိုးပေါင်းစုံစားလို့ရတဲ့ပုံစံလောက်ထားပြီးတော့ဦးစားပေးတာဆိုရင်တော့မှညီမတို့ကဒီပေါ့နော်ဦးစားပေးတာကိုပြောပြတော့ဘာလို့အဲ့လိုဦးစားပေးအောင်ဆိုညီမတို့ကဘွက်သားတောင်တိတ်မတင်ဘာလို့လဲဆိုတော့ညီမတို့စီမှာလာတာအဲ့လိုမျိုးပေါ့နော်တိုင်းရင်းသားပေါင်းစုံနေများတဲ့တချို့လူတွေလည်းဘွက်သားစားတဲ့သူစားဒါပေမဲ့သူတို့စားခြင်းနဲ့ဆိုရင်တခြားဆိုင်ကမှာပေးလိုက်တာအဲ့လိုမျိုးနော်ပြောချင်တဲ့ပုံစံကိုယ်ဆိုင်မှာလူမျိုးပေါင်းစုံလာတယ်ပေါ့ကွာအဲ့မှာကိုယ်ဆိုင်ကဝတ်သားတွေပဲလည်းတိတ်မတင်တော့ခါကျမော်စလင်းလေးတို့အဲ့လိုပန်းစားတွေတို့အများဆုံးလာတယ်အချို့လူတွေလည်းဝတ်သားစားတဲ့သူတွေလည်းရှိတယ်အများကြီးပဲပြောပြချင်ဒါပေမဲ့ပေါ့နော်ဟိုလူနည်းစုကိုကျမတို့ကဦးစားပေးလိုက်တာလို့ပြောပြတချို့ဆိုင်တွေဝတ်သားကအများဆုံးရောင်းကြတယ်လေလူတိုင်းလူတိုင်းဝတ်သားရောင်းကြတယ်အေးအဲ့လိုမျိုးအဲ့အဲ့ကြောင့်ပြောပြတော့ကျမတို့ကလူမျိုးပေါင်းစုံကိုကျမတို့ကခင်တယ်မမုန်းတာပဲကောင်းတယ်ဆိုတဲ့အကြောင်းပြောပြတော့အဲ့လိုမျိုးပေါ့ဘယ်ကောင်းဆောင်မှာမစော်ကားတာပဲကောင်းတယ်အဲ့တော့ပြောခုကကြတော့ပြည့်မလားသောင်းလို့ဒါပဲနော်ကဲတက္ကသေးတော့လာအောင်ပဲတက္က